ကိုယ်ကတောင်းစားတွေကနိုင်ငံရေးခေါင်းဆောင်များမှာနေရာယူလို့ကျမတို့ကြောင်းသားတွေကဒီနိုင်ငံရေးအသေးမှာပဲနိုင်ငံရေးကိုဝင်လို့ရချင်းဖြစ်တယ်ကျမတို့ကစာတင်ကြောင်းတဲ့မှာစာစာကိုအေးအေးဆေးဆေးတင်ချင်တယ်ဒီဆရာနာရှင်လက်အောက်မှာကျမတို့ကဒီပုံသွင်းမှုရအောင်မှာကျမတို့စာမတင်ချင်ဘူးဒီဆရာနာရှင်လက်အောက်မှာစာတောင်းဖွင့်ခဲ့တဲ့ရှင်တွေနဲ့ကျမတို့ကြောင်းမတက်ပါဘူးကျမတို့ဆရာနာရှင်ကို